ကိုသိမဲ့အကြောင်းအရာကတော့ HTML tutorial 2ဖြစ်ပါတယ်အပိုင်း2အနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ပါပြီအဲ့လိုဆိုတော့ကျွန်တော်တို့မနေ့ကတော့ basic structure အကြောင်းကိုပြောခဲ့တယ် paragraph peter အကြောင်းကိုပြောခဲ့တယ်ဒီနေ့အဲ့ဒါထက်ပိုပြီးဘာတွေသိရမလဲ okay မနေ့က project လေးကိုဖွင့်လိုက်မယ် sublime text okay ဒီမှာရှိမယ် okay အဲ့လိုဆိုလို့ရှိရင်မနေ့ကကျွန်တော်တို့ paragraph နှစ်ခုရေးခဲ့တယ်เนาะဒါဆိုလို့ရှိရင် paragraph ကဒီမှာတော့ sample အနေနဲ့ရေးတာ paragraph တစ်ခုမှာစာတွေကအများကြီးရှိနိုင်တယ်ဒီခါမှာကျွန်တော်တို့ကဒီတိုင်းဆက်ပြီးရေးသွားလို့ရှိရင်စာတန်းတွေကတန်းနေမှာเนาะကျွန်တော်တို့မှာ Microsoft Word မှာစာရိုက်တယ်လို့ပဲတကယ်လက်တွေ့မှာစာရေးတယ်လို့ပဲဒီ break လုပ်တဲ့နေရာလောက်ရတယ်ပေါ့နော်အပိုက်ခွဲတဲ့နေရာခွဲရတယ်ဒီကျွန်တော်တို့ HTML ရေးတဲ့ခါမှာလည်းအဲ့လိုပါပဲ break လုပ်ဖို့လိုအပ်ပါတယ် okay ကျွန်တော်ဒီမှာ sample ရေးပြပါမယ် if you like this video please thumbs up and subscribe to my channel okay ဒီလိုရေးလိုက်မယ်ကဲ save ကြည့်လိုက်မယ် control s ရနှိပ်လိုက်မယ် sorry control s ရနှိပ်လိုက်မယ်ပြီးပိတ်လိုက်ကဲ desktop ပေါ်မှာကျွန်တော်တို့ create လုပ်ထားတဲ့ web design ဆိုတဲ့ folder ကိုသွားမယ်အဲဒီထဲမှာကျွန်တော်တို့ index ဆိုတာကိုဖွင့်လိုက်ဟောဒီမှာဒီလိုကြီးတန်းနဲ့ဖြစ်နေမယ် one line အနေနဲ့ဖြစ်နေမယ် thank you for watching my video if you like this video please thumbs up and subscribe to my channel ဒါပေမဲ့ကျွန်တော်တို့အဲ့လို one line အနေနဲ့မဖော်ပြရှင်ဘူး two line ဖော်ပြရှင်တယ်เนาะ thank you for watching my video sentence ကတစ်ကြောင်း if you like this video ဆိုတဲ့ sentence ကတစ်ကြောင်းအဲ့လိုနှစ်ကြောင်းဖြစ်ရှင်တယ်အဲ့လိုခါမျိုးမှာဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်ပြောပြမယ်ကျွန်တော်တို့ရေးခဲ့တဲ့ web design ဆိုတဲ့ folder ကိုပြန်သွားမယ်ဒီမှာရေးခဲ့တဲ့ index html ဆိုတာရှိတယ် okay ကျွန်တော်တို့ရေးခဲ့တဲ့ code ကိုပြန်ပြင်มาဖြစ်တဲ့အတွက် right click ခောက်ပါကြာလာတဲ့ pop up menu တွေက open with ကျွန်တော်တို့ပြင်มาဖြစ်တဲ့အတွက်ဗာနဲ့ပြင်มาလဲ sublime text နဲ့ပြင်มา okay ဒီလိုမျိုးဒီမှာ sublime text ကိုရှာပြီးတော့ okay နှိပ်ရအောင်ပါเนาะဒီမှာတော့မရှိတော့ကျွန်တော်နှိပ်မနေတော့ okay ကြားတယ် search box ကနေပဲ sub အဲ့ဒါရပြီး sublime text ကိုဖွင့်လိုက် okay sublime text ကိုဖွင့်လိုက်ကြားပြီကြား sublime text ကိုဖွင့်ပြီးအဲ့ဒီခါကျတော့ဒီလိုမျိုး line 2 line ဖြစ်ရှင်တယ်ဘယ်လိုလုပ်ရမှာလဲဆိုတော့ကျွန်တော်တို့ break ဆိုတဲ့ tab ကိုသုံးရတယ် break tab ကဘယ်လိုရေးလဲဆိုတော့ br/close tab အဲ့ဒါခေါက်လိုက်ဒီနေရာမှာသတိထားရမှာက HTML မှာကျွန်တော်ကအဖွင့်ရှိရင်အပိတ်ရှိရတယ်လို့ပြောခဲ့တယ်ဒါပေမဲ့ဒီ break ဆိုတဲ့ tab မှာတော့အပိတ်မရှိပါဘူးသူကတစ်ခုတည်းနဲ့ပြေဆုံးပြီးသားပါ okay ဟုတ်ပြီအဲ့ဒါပြီး save လိုက်မယ် okay save ပြီးတော့ပိတ်လိုက်မယ်ပြီးပြန်ဖွင့်ကြည့်မယ်ဟောဒီမှာ line 2 line ဖြစ်သွားပြီ okay ကွဲပြားမှုကိုမြင်ရလိမ့်မယ်လို့ထင်ပါတယ် okay ပိတ်လိုက်ပါဟုတ်ပြီကျွန်တော်တို့ထပ်ရေးကြမယ် sublime text okay ဒီမှာ okay ဟုတ်ပြီဒါဆိုလို့ရှိရင် paragraph တော့ရေးတတ်ပြီ text တွေကိုရေးတတ်ပြီ okay စာသားတွေရေးတတ်ပြီဒါဆိုလို့ရှိရင်အဲ့ text တွေကို format ဘယ်လိုရှာမလဲဆိုတဲ့အကြောင်းကိုသင်ပေးမှာဖြစ်ပါတယ် okay ဟုတ်ပြီပထမဦးဆုံးကျွန်တော်ဘိုးတင်တာကနေအရင်ပြောပါမယ် Microsoft Word မှာသင်ခဲ့တဲ့ဘိုးဆိုတာကိုမှတ်မိမယ်လို့ထင်ပါတယ်လွယ်လွယ်လေးပါဘိုးရဲ့အစအစလုံးကပါပါလေ B ပါအဲ့တော့ကျွန်တော်တို့ B ကိုယူမယ် B okay B ပြီးအဖွင့်ရှိရင်အပိတ်ရှိမယ် okay okay sorry B ပြီးသားပြီနော်ဒီမှာအဖွင့်ရှိရင်အပိတ်ရှိမယ် okay ဒါဘိုးနောက်တစ်ခု italic မှတ်မိမယ်လို့ထင်ပါတယ်နော် italic ကဘာလို့တာပါလဲစောင်းတာနော်
ideally ရဲ့အစားအစာလုံး I ကိုယူမယ် okay ideally အဖွင့်ကြည့်ရင်အပိတ်ရှိမယ် okay ဟော okay ကဲပြီးရင် save ကြည့်ပါ save ပြီးပြန်ဖွင့်ကြည့်ပါအောင်ဘာပြောင်းလဲသွားလဲဆိုကျွန်တော်ပြောတဲ့အတိုင်းဖြစ်လားမဖြစ်လားဟောဒီမှာကြည့် B ဆိုတဲ့ဘိုးအတွက် B တက်ကိုသုံးခဲ့တဲ့အတွက်ကျွန်တော်တို့ highlight အမဲရောင်ဖြစ်သွားပါပြီ ideally အတွက် I ကိုသုံးခဲ့တဲ့အတွက်ဒီမှာစောင်းသွားပါပြီ okay ကဲနောက်တစ်ခုကျွန်တော်ထပ်ပြီးတော့သင်ပေးအောင်ပါမယ်ဒီတစ်ခါကျတော့ Microsoft Word မှာကျွန်တော်တို့ underline သုံးခဲ့တာမှတ်မိပါလိမ့်မယ် underline အတွက်စလုံးကပါပါလေ U okay U underline U ရအောင်လွယ်ပါတယ်ကျွန်တော်တို့စေးလိုက်ပါစေးပြီးရင်ကြည့်လိုက်ပါပြောင်းလဲမှုကိုဟောဒီမှာ bold ဖြစ်သွားတယ် ideally ဖြစ်သွားတယ် U တက်ကိုသုံးတဲ့အတွက် underline ဖြစ်သွားတယ် okay ဒီအားလုံးနားလည်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ် okay ကဲနောက်တစ်ခုဒီနေရာမှာကျွန်တော်တို့အရန်အရေးကြီးတဲ့စာတွေဆိုလို့ရှိရင်ဘာကိုသုံးလဲဆိုတဲ့အခါကျတော့ strong ဆိုတာကိုသုံးပါတယ် strong ဆိုတာကိုသုံးပါတယ်နော် strong ဆိုတာကိုသုံးပါတယ် strong strong ဆိုတဲ့တက်ကိုသုံးတယ် strong ဆိုတဲ့တက်ကတော့ကျွန်တော်တို့ဘိုးနဲ့အတူတူပါပဲသူကအရေးကြီးတဲ့စာတွေအတွက်ကိုသုံးတာပါ okay နောက်ပြီးရင်နော် deleted text အနေနဲ့ဖော်ပြရှင်နေဆိုရင် del ဆိုတဲ့တက်ကိုသုံးပါတယ် okay နောက်တစ်ခုစာလုံးကိုအကြီးသုံးရှင်နေဆိုလို့ရှိရင်တော့ကျွန်တော်တို့ bing bit ဆိုတဲ့တက်ကိုသုံးပါတယ်အငယ်အနေနဲ့ဖော်ပြရှင်နေဆိုရင် small ဆိုတဲ့တက်ကိုဖော်ပြပါတယ် okay အဲ့လိုဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့နောက်ထပ်အရေးကြီးတဲ့နှစ်ခုကို formatting နဲ့ပတ်သက်လို့အရေးကြီးတဲ့နှစ်ခုကိုထပ်ပြီးပြောပြမယ်ဆန္ဒဖွင့်ခဲ့တဲ့ project ကိုပြန်သွားမယ်စာလေးနည်းနည်းထပ်ရေးမယ် okay okay ကျွန်တော်စာကြောင်းလေးနှစ်ကြောင်းအသိရိုက်လိုက်မယ်အခုသင်ပေးမှာဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ subscript နဲ့ superscript အကြောင်းကိုသင်ပေးမှာဖြစ်ပါတယ်ဟုတ်ပါပြီ subscript sub sub နော် subscript superscript okay subscript ပြီးလို့ရှိရင်ဒီဘက်ကတော့ superscript ဟုတ်တယ် superscript okay oh sorry ပါ okay okay ပြီး save ကြည့်ပါ save ပြီးပြောင်းလဲမှုကိုကြည့်ကြည့်တာပေါ့ okay ဒီမှာ bold ideally underline ပြီးတော့ subscript ဆိုတဲ့အတိုင်းစာကြောင်းကိုအောက်မှာဖော်ပြရတယ် superscript ဆိုတဲ့အတိုင်းပဲကျွန်တော်တို့သင်ရှာမှာသင်ခဲ့ရတယ်လို့ a square minus y square ဒါမျိုးတွေရေးဖို့အတွက်သုံးတယ်ဟောသူကအပေါ်ဘက်မှာ c ရင်း next ပြီးရတယ် okay ဟုတ်ပါပြီကျွန်တော်ဒီနေ့ဖော်ပြပေးခဲ့တဲ့အကြောင်းအရာတွေကတော့ကျွန်တော်တို့ HTML ကိုသုံးပြီးတော့ text forward လုပ်တဲ့အကြောင်းတွေကိုဖော်ပြပေးခဲ့ပါတယ်ဒီ
ဒီနေ့ဖော်ပြပေးခဲ့တဲ့အကြောင်းတွေကတော့ text formatting ဖြစ်ပါတယ် Okay အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဗဟုသုတတွေတိုးပွားကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်